နဂင်ကျေးဇူးတော်ကြီးမားပါလေကျွန်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အဘယ်တို့နည်းဟုမူကားဘုရားသခင်အလိုတော်နှင့်ညီသောဝမ်းနေခြင်းသည်ကယ်တင်ခြင်းနှင့်ရှင်သောနောင်တစိတ်တည်းဟုသောမပြောင်းလဲနိုင်သောနောင်တစိတ်ကိုပြုပြင်တတ်၏။လောကီဝမ်းနေခြင်းမူကားသေခြင်းကိုပြုပြင်တတ်၏။ကျောင်းဒီနောက်ကဘတော်မှာတော့ဘာကိုဖော်ပြလဲဆိုရင်အလိုတော်နဲ့ညီသောဝမ်းနေခြင်းအကြောင်းကိုဖော်ပြပါတယ်။ကျောင်းတမန်ကျမ်းစာတော်တော်များများကိုကြည့်မယ်ဆိုရင်ဘုရားသခင်ကချီးမွမ်းတာကိုနှစ်သက်တဲ့ဘုရားရှင်ဖြစ်ပါတယ်။ညီတွားတာကိုမကြိုက်တဲ့ဘုရားရှင်ဖြစ်ပါတယ်။အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောလို့တမန်ကျမ်းစာမှာများစွာဖော်ပြထားပါတယ်။ဘုရားသခင်ကိုချီးမွမ်းပါ။ဒီနေရာမှာတော့အလိုတော်နဲ့ညီသောဝမ်းနေခြင်းအကြောင်းကိုဖော်ပြထားတယ်ကျွန်တော်တို့တတားတဲ့မှာဝမ်းနေတဲ့အခါမှာဖရာလူတော်နဲ့ညီတဲ့ဝမ်းနေခြင်းကိုတော့ဖရာသခင်အလိုရှိပါတယ်။အဲ့ဒါကတော့ဘာဖြစ်လဲဆိုရင်တော့နောင်နာစိတ်ကိုပြုပြင်တတ်တယ်လို့ဖော်ပြပါတယ်။မိမိရဲ့မှားယွင်းမှုကိုသိမြင်ပြီးတော့နောင်နာရပြီးတော့မှားပြီးဖရာသခင်ကိုတော့ကိုလိုပါတယ်။ကျွန်တော်ရဲ့အမှားတွေကိုကိုတော့ခွင့်လွှတ်ပါဆိုပြီးတော့နောင်နာစိတ်နဲ့ဝမ်းနေတာကိုတော့ဖရာသခင်ကအလိုတော်ရှိပါတယ်။ဒါကအလိုတော်နဲ့ညီသောဝမ်းနေခြင်းဖြစ်ပါတယ်။လောကီဝမ်းနေခြင်းကတော့တဲ့သိခြင်းကိုပဲပြုပြင်တတ်တယ်လောကမှာဘလို့ဆားရမလဲဘလို့ဝေ့ရမလဲဆိုပြီးတော့ဒီလောကီအရာတွေကိုပဲဆွဲလန်းပြီးတော့တတ်မှတ်ပြီးတော့ညီးတွားပြီးတော့ပူဆွေးနေတဲ့အတ္တမျိုးကိုတော့ဖခင်သခင်ကအလိုမရှိပါဘူးဒါကြောင့်မို့လောကီဝမ်းနေခြင်းကတော့သေခြင်းကိုပဲပြုပြင်တတ်တယ်လို့ဖော်ပြပါတယ်ဖခင်သခင်အလိုတော်နဲ့ညီတော်ဝမ်းနေခြင်းဆိုတာအမှန်တကယ်စိတ်နှလုံးချီကွဲပြီးတော့မိမိအမှားအတွက်နှောင်နှားရတဲ့စိတ်တော်ဖြစ်ပါတယ်ဥပမာအနေနဲ့ဒါဝိဒ်ကဥရိယာရဲ့မိမဖြစ်တဲ့ဘာသရှိဘာကိုပြစ်မှားမိတဲ့အခါမှာသူများရဲ့သားမယားကိုပြစ်မှားမိတဲ့အခါမှာအမှန်တကယ်ကျိုးပဲ့ကြင်မော်သောစိတ်နဲ့မိမှားချောင်းကိုသိပြီးတော့ဖျားသခင်ထံကိုနောင်နာစိတ်နဲ့တိုးဝင်တဲ့သဘောမျိုးဖြစ်ပါတယ်။လောကယာတွေမရှိလို့လောကယာတွေလိုချင်လို့အာကျွန်တော်တို့ဘလို့စားရမလဲဘလို့တောက်ရမလဲညီတော်စိတ်ပြက်ပြီးတော့နေ့စဉ်အသက်တာကိုအဲ့ဒီလိုဝမ်းနည်းပူဆွေးခြင်းမျိုးကိုမဆုလိုပါဘူး။ဖျားသခင်လိုတော်နဲ့ညီတဲ့ဝမ်းနေခြင်းဆိုတာကမိမိအမှားအတွက်နောင်နာရပြီးတော့ဝမ်းနေတဲ့စိတ်တော်မျိုးကိုဆုလိုတာဖြစ်တယ်လို့အခြားသောသူများရဲ့ဒုက္ခဆင်းရဲခြင်းကိုမြင်ပြီးတော့ဖျားသခင်ထံကိုစိတ်မသာညီးတွားပြီးတော့အကူအညီတောင်းခံတဲ့ဖျားသခင်ကိုအလိုရှိတဲ့စိတ်တော်မျိုးဖြစ်ပါတယ်။ကျောင်းရှင်မသက်ခရစ်ဝင်ခန်းကြီး9အပိုင်ငယ်4မှာစိတ်မသာညီးတွားသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တသက်သာခြင်းသို့ရောက်ကြလက်တန်းလို့တမချန်းစာကဖော်ပြပါတယ်ဒီနှုတ်ကပတ်တော်မှာဝမ်းမြောက်သောသူတို့ကမင်္ဂလာရှိတယ်လို့မပြောပါဘူးစိတ်မသာညီးတွားသောသူတို့ကမင်္ဂလာရှိတယ်လို့ဖော်ပြပါတယ်ကျမ်းပိုက်တော်တော်များများမှာဝမ်းမြောက်တဲ့အတ္တကဖခင်ကောင်းကြီးခံစားရတယ်ဝမ်းမြောက်ခြင်းကဖခင်သခင်နှစ်သက်တယ်လို့ကျွန်တော်တွေ့ရပါတယ်အစင်မပြတ်ဝမ်းမြောက်ခြင်းရှိပါအရာ၌ကျေးဇူးတော်ကိုချီးမွမ်းပါဆိုတဲ့နှုတ်ကပတ်တော်တွေကျွန်တော်တို့သိပါတယ်ဒီနေရာမှာတော့စိတ်မသာညီးတွားသောသူကကောင်းကြီးရှိတယ် blessing ဖြစ်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ကျွန်တော်ဒီနှုတ်ကပတ်တော်မှာဖော်ပြတဲ့စိတ်မသာညီးတွားခြင်းဆိုတဲ့စကားလုံးကသူ့ရဲ့မူရင်းဂရိစကားရဲ့အနတ်အတိတ်ပဲကအလွန်ပင်ဝမ်းနည်းချီးကွဲပူဆွေးသောအခြေအနေမျိုးကိုဆိုလိုပါတယ်ဖခင်သခင်ကိုလိုအကြောင်းဖော်ပြတဲ့အခါမှာညီးတွားတဲ့စိတ်တော်မျိုးဖြစ်ပါတယ်မိမိကိုယ်ကိုမိမိမကယ်တင်နိုင်ဘူးအဲ့ဒီအရာကိုသဘောပေါက်ပြီးတဲ့အခါမှာဖခင်သခင်ကိုလိုအပ်ပါတယ်ဖျားသခင်မစားပါဆိုပြီးတော့ညီးတွားပြီးတော့ဝမ်းနေပြီးတော့ကြည်ကွဲတဲ့နှလုံးသားနဲ့ဖျားသခင်ကိုအကူအညီတောင်းခံတဲ့စိတ်တော်မျိုးဖြစ်ပါတယ်။အမှန်တကယ်ဒုက္ခရောက်နေတဲ့သူတွေမတရားအနိုင်ကျင့်ခံရတဲ့သူတွေလောကကြီးထဲမှာမျှော်လင့်စရာမရှိဘဲနဲ့အတိဒုက္ခရောက်နေတဲ့သူတွေအတွက်ဝမ်းနေပူဆွေးပြီးတော့အဲ့ဒီလူတွေဘက်ကနေရက်တည်ပြီးတော့ဖျားသခင်ကိုအကူအညီတောင်းခံပေးတဲ့စိတ်မသာညီးတွားတဲ့သူကမင်္ဂလာရှိတယ်ဆိုတဲ့အကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်။ကျွန်တော်တို့ရဲ့တတ်မှတ်မှုလောကီယာတွေပေါ်မှာစာလောင်ဆွဲလန်းပြီးတော့ညီးတွားတဲ့အတ္တတာမျိုးကိုတော့မဆိုလိုပါဘူး။ကျွန်တော်ဣသရေလလူမျိုးတွေကတောထဲမှာရေမရှိတဲ့အခါမှာဘုရားသခင်ကိုညီးတွားပြစ်တင်တယ်။ဘုရားသခင်မကြိုက်ပါဘူး။စားစရာမရှိတဲ့အခါမှာဘုရားသခင်ကိုညီးတွားတယ်။ရေမရှိတဲ့အခါမှာဘုရားကိုညီးတွားတယ်။ဘုရားသခင်ကဒီလောကီယာတွေကိုသူကပေးနိုင်ပါတယ်။အဲ့ဒီယာတွေပေါ်မှာမျက်မှောက်ပြုပြီးတော့ညီးတွားမြည်တမ်းခြင်းကိုဘုရားသခင်ကအလိုမရှိပါဘူး။ဖျားသခင်လူတော်နဲ့ညီတဲ့ဝမ်းနေခြင်းဆိုတာကမိမိအမှားအတွက်နောင်နာရတဲ့စိတ်တော်ဖြစ်တယ်။အခြားသောသူများရဲ့ဒုက္ခဆင်းရဲခြင်းကိုကြည့်ပြီးတော့ကြည်ကွဲဝမ်းနေပြီးတော့ကိုရော့ကိုလိုပါတယ်ဆိုတဲ့စိတ်မသာညီးတွားခြင်းမျိုးဖြစ်ပါတယ်။မ
မိမိရဲ့တက်တာထဲမှာလည်းဖျားသခင်ကိုလိုအပ်ကြောင်းပေါ်ပြတဲ့စိတ်မသာညှိတွားမိတမ်းခြင်းမျိုးသဘောဖြစ်ပါတယ်။ကျွန်ထွက်မြောက်ခြင်းအခန်းကြီး2အပိုင်းငယ်23ကနေ24ကိုကြည့်တဲ့အခါမှာကာလအင်တန်ကြာပြီးမှအေဂုတုရှင်ဘီယံအနိစ္စရောက်လေ။ဤသွေလအမျိုးသားတို့လည်းအစီကျွန်ခံရသောကြောင့်ညှိတွားငိုကြွေးကြ၏။ထို့သောအစီကျွန်ခံ၍ငိုကြွေးသောအတန်သည်ဖျားသခင်ထံတော်သို့တက်ရောက်လေ၏။သူတို့၏ညီတွာမိတန်းချင်းအတန်ကိုဖျားသခင်ကြားတော်မူလျှင်အာဗြဟံဣဇက်ယာကုပ်နှင့်ပြုခဲ့ဘူးသောပရိညင်ကိုအောင်းမေတော်မူ၏ကျွန်တော်ဒီနောက်ကဘက်တော်မှာဘာပြောလဲဆိုရင်တော့ဣသရေလလူမျိုးတွေကအေဂုတုပြည်ကိုရောက်သွားတဲ့အခါမှာယောသက်လက်ထက်မှာတော့ကောင်းစားတယ်ဒါပေမဲ့ယောသက်ကိုမသိတဲ့အခြားသောဘုရင်တွေပေါ်လာတဲ့အခါမှာတော့သူတို့ကိုနှိပ်စက်တယ်ကျွန်ဖြစ်စိတ်ခိုင်းကြတယ်အေဂုတုပြည်မှာဆက်ဆက်ရောက်တော့ကောင်းကောင်းနေကောင်းကောင်းစားရပါတယ်နောက်ပိုင်းတော့ကျွံဖြစ်သွားတယ်အင်မတန်မှပင်ပန်းဆင်းရဲစွာအလုပ်လုပ်ရတယ်မတရားအနိုင်ကျင့်ခံရတယ်အခမရပဲနဲ့အလကားသူများရဲ့အလုပ်ကိုလုပ်ရတယ်ဒီလိုရိုက်နှက်ညင်စဲနှိပ်စက်ခြင်းခံရတဲ့ခါမှာသူတို့ရဲ့ညီတွားငိုကြွေးခြင်းအတန်ကတဲ့ဘုရားသခင်ထံကိုတက်ရောက်တယ်လို့ဖော်ပြပါတယ်အဲ့ဒီညီတွားမိတန်းခြင်းအတန်ကိုဘုရားသခင်ကကြားတဲ့ခါမှာတဲ့အာဗြဟံဣဇက်ယာကုပ်တို့နဲ့ပြုထားတဲ့ပရိညင်ကိုပြန်ပြီးတော့တတိယအောင်းမေ့ပြီးတော့သူတို့ကိုကယ်တင်ခြင်းအမှုကိုဘုရားသခင်ကပြုခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့မှကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်ဘုရားသခင်ကမတရားဖိနှိပ်ညှဉ်းဆဲခံရတဲ့သူတွေဒုက္ခဆင်းရဲရောက်ရှိနေတဲ့သူတွေအခက်ခဲကြတဲ့မှာငိုကြွေးဝမ်းနည်းနေတဲ့သူတွေနဲ့ဘုရားသခင်ကအတူရှိတဲ့ဘုရားရှင်ဖြစ်ပါတယ်။အဲ့ဒီလိုဖိနှိပ်ခံရတဲ့သူတွေဘက်မှာဘုရားသခင်ကရက်တည်တဲ့ဘုရားရှင်ဖြစ်ပါတယ်။ဒါကြောင့်မို့ဖိနှိပ်ခံရတဲ့သူတွေမတရားအနိုင်ကျင့်ခံရတဲ့သူတွေဘက်မှာရက်တည်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကလည်းအဲ့ဒီလိုမတရားအနိုင်ကျင့်ခံရတဲ့သူတွေဒုက္ခဆင်းရဲခြင်းထဲမှာရောက်နေတဲ့သူတွေအတွက်ကိုယ်တိုင်ကြည်ကွဲပြီးတော့သူတို့ရဲ့နေရာမှာခံစားပြီးတော့ဖျားသခင်ထံကိုစိတ်မသာညှိတွားစွာနဲ့ကျွန်တော်တို့ကအကူအညီတောင်းအောင်ဖြစ်ပါတယ်။ဒီမတရားခံရတဲ့သူတွေဖိနှိပ်ခံရတဲ့သူတွေအတွက်ကျွန်တော်တို့ကဝမ်းနဲ့ကြည်ကွဲပြီးတော့ဖျားသခင်ထံမှာညှိတွားမိတမ်းပြီးတော့အကူအညီတောင်းမယ်ဆိုရင်ဖျားသခင်ကသူ့ရဲ့ဗြဟ္မဉ္ဇဉ်ကိုသူပြန်တတိယပြီးတော့ဣသရေလလူမျိုးတွေကိုအေဂုတုပြည်ကနေကယ်လွတ်တဲ့ကဲ့သို့ကျွန်တော်တို့ကိုလည်းအခက်ခဲအကျက်တဲကြတဲ့ရနေပြီးတော့ဖျားသခင်ကကယ်လွတ်မှာဖြစ်ပါတယ်။ဒါကြောင့်ဖျားသခင်ကအနိုင်ခံရတဲ့သူတွေဘက်ကနေမတရားအနိုင်ကျင့်ခံရတဲ့သူတွေဘက်ကနေရက်တည်တဲ့ဖျားဖြစ်တဲ့ကဲ့သို့ကျွန်တော်တို့ကလည်းအဲ့ဒီဒုက္ခဆင်းရဲရောက်ရှိနေတဲ့သူတွေမတရားပြုမှုခံရတဲ့သူတွေဘက်ကနေရက်တည်ပြီးတော့ဝမ်းနဲ့ချီကွဲတဲ့နှလုံးသားနဲ့ဖျားသခင်ထံမှာဆုတောင်းမယ်။ဖျားသခင်ကိုလိုအပ်ပါတယ်ဆိုပြီးတော့အလိုတော်နဲ့ညီသောဝမ်းနည်းခြင်းကိုပြုလျက်ဘုရားသခင်ထံကိုတောင်းလျှောက်မယ်ဆိုရင်ဘုရားသခင်ကကယ်လွတ်မယ်ဆိုတဲ့အကြောင်းကိုဝေမျှပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။